မပလက်ဖောင်ရဲ့အားကစားပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။အပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့ Sport Movement အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ် Sport Movement အစီအစဉ်မှာတော့ဒီဝါလီခံရလို့နှီးပါဖြစ်ခဲ့တဲ့ဘောလုံးအသင်းတွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်။ကျွန်တော်တို့ရဲ့ Sport Movement အစီအစဉ်ကိုမြမပလက်ဖောင်ရဲ့ YouTube Channel တွင်အပတ်စဉ်ဘောလုံးနေ့ညနေ6:00အချိန်မှာတင်ဆက်ပေးသွားမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုကြဖို့မမေ့ပါနဲ့။ဗီဒီယိုအစ်တင်တိုင်းသိရှိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးပါဦးနော်။ဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစတင်လိုက်ကြရအောင်ဗျာ။လက်ရှိဥရောပထိပ်သီးကလပ်တော်တော်များများဟာအချိန်တုန်းကဘန်နာရေးအကျဲတဲတွေနဲ့ဂျုံတွေးခဲ့ရပြီးအောင်မြင်မှုတွေနဲ့အချိန်အတန်ကြာဝေးကွာခဲ့တာကြောင့်အသင်းပြတ်လို့နေပါတနည်းအားဖြင့်ဒေဝါလီခံရလို့နေပါဖြစ်ခဲ့ကြပါတယ်။ဒါကြောင့်ဒီနေ့မှာတော့အဲ့လိုဂျုံတွေးခဲ့ရတဲ့ကလပ်အသင်းတွေကတချို့ကလပ်တွေအကြောင်းကိုပြောပြပေးခြင်းပါတယ်။Chelsea အင်္ဂလန်ပရီးမီးယားလိဂ်ကလည်း Chelsea တင်ကိုရုရှားရေနံတတိ Ibrahimovic မွေးကင်းချိန်တုန်းကအသေးအနေထားအဖက်ဖက်ကအကြပတ်ရောက်ရှိနေခဲ့တာပါတိတိကျကျပြောရမယ်ဆိုရင် 1980 နဲ့ 1980 ကြားကာလတွေမှာ Chelsea အသင်းကိုဖျက်သိမ်းလို့နေပါဖြစ်ခဲ့တဲ့အထိခြေနေတွေဆိုးရွားခဲ့ပါတယ်အင်ဂွေ Stamford Bridge ကိုပရိသတ်ပုံမဝင်ဆန့်အောင်ချဲ့ထွင်လိုက်တာကြောင့်အသင်းရဲ့ budget အနေထားဟာပုံမှန်ထက်ကျော်လွန်ပြီးအကျွေးတင်ခဲ့ရပါတယ်။ဒါကြောင့်လုပ်ငန်းရှင်တဦးဖြစ်တဲ့ကမ်ဘိတ်ဟာ Chelsea အသင်းကိုတပောင်နဲ့ဝယ်ယူခွင့်ရရှိခဲ့ပါတယ်။နှစ်20ကြာပြီးတဲ့နောက် 2004 ခုနှစ်ဝင်းကျင်မှာတော့ကမ်ဘိတ်ဟာ Chelsea အသင်းကို Ibrahimovic ထံဒေါ်လာတန်း140နဲ့ရောင်းချခဲ့ပါတယ်။ Ibrahimovic ဝယ်ယူပြီးနောက်ပိုင်း Chelsea အသင်းဟာအင်္ဂလန် Premier League ဖလားFA ဖလားနဲ့ဥရောပချန်ပီယံလိဂ်ဖလားယူရိုပါလိဂ်ဖလားတွေစုခူးရရှိခဲ့တဲ့အထိအောင်မြင်ခဲ့ပါတယ်။ဒေါ်မွန်2005ခုနှစ်ကာလတုန်းကဂျာမန်ကလပ်ဒေါ်မွန်အသင်းရဲ့ကျွေးမီးပမာဏဟာဒေါ်လာတန်း150ဝန်းကျင်ရှိပါတယ်။1998ခုနှစ်တုန်းကဥရောပချန်ပီယံလိဂ်မှာဘိုးဆွဲခဲ့ပြီးနောက်ပိုင်းဒေါ်မွန်အသင်းဟာဥရောပရဲ့အင်အားကြီးအသင်းတစ်သင်းအဖြစ်ရပ်တည်နိုင်ခဲ့တဲ့အသင်းဖြစ်ပါတယ်။မယုံကြည်နိုင်စရာကောင်းတာတစ်ခုကဒေါ်မွန်အသင်းကျွေးမီးပြဿနာတွေနဲ့ရင်ဆိုင်နေရချိန်မှာသူတို့ကိုဒေါ်လာ200,000ကူညီခဲ့တဲ့အသင်းကပြည်ရင်းပြိုင်ဘက်ဘိုင်ယန်မြူးနစ်အသင်းဖြစ်ပါတယ်။2013ခုနှစ်အရောက်မှာတော့ဒေါ်မွန်အသင်းဟာချန်ပီယံလိဂ်ဖိုင်နယ်တက်ရောက်နိုင်ခဲ့တဲ့အထိအသင်းကိုပြန်လည်တည်ဆောက်နိုင်ခဲ့ပါတယ်။ဒါဟာသူတို့ရဲ့ဘန်နာရေးစီမံခန့်ခွဲမှုကောင်းမွန်လို့ပြီးတင်ရှိနေတဲ့အကျွေးတွေကိုဖြည်းဖြည်းချင်းဆက်နိုင်ခဲ့လို့ပဲဖြစ်ပါတယ်။ Rangers Scotland ကလပ် Rangers အသင်းဟာကလပ်အသင်းသမိုင်းတစ်လျှောက်ဆူပလာ115လုံးထိစုခူးရရှိခဲ့ပြီးကမ္ဘာပေါ်မှာဒုတိယအောင်မြင်ဆုံးကလပ်အသင်းဖြစ်ပါတယ်။ဒါပေမဲ့2012ခုနှစ်မှာတော့အုတ်ချုပ်ရေးအပိုင်းအပြောင်းလဲတွေဖြစ်ခဲ့ပြီး Ranger အသင်းဟာဆူပလာအောင်မြင်မှုတွေနဲ့တဖြည်းဖြည်းဝေးကွာခဲ့ရပါတယ်။2012ခုနှစ်မှာ Ranger အသင်းကိုဝယ်ယူခဲ့တဲ့ Gary White ဟာအသင်းကိုရင်းနှီးမြှုပ်နှံမှုမလုပ်ဘဲအခြားတစ်ဖက်မှာအသုံးပြုနိုင်မှုအတွက်ငွေကြေးအညောင်းများချီယူခဲ့ပါတယ်။အသင်းပိုင်ရှင်ချီယူခဲ့တဲ့ပတ်စံတွေကို Ranger အသင်းကပြန်လည်ပေးဆက်ခဲ့ရတဲ့အပြင်2012နောက်ပိုင်း4နှစ်မှာ3ချိန်တိတိတန်းဆင်ခဲ့ရပါတယ်။ပါမာတစ်ချိန်လုံးကအီတလီစီးရီးယားကလပ်ပါမာအသင်းဟာရွှေရောင်မျိုးဆက်ကစားသမားတွေထွက်ပေါ်ခဲ့တဲ့အထိအောင်မြင်မှုရရှိခဲ့တဲ့အသင်းဖြစ်ပါတယ်။ Buffon, Cannavaro, Varon, Crespo တို့လိုကမ္ဘာအကောင်ဆုံးစီးရင်ဝင်ကစားသမားတွေဟာပါမာအသင်းကထွက်ရှိလာတာဖြစ်ပါတယ်။ဒါပေမဲ့လည်းပါမာအသင်းဟာဘန်နာရေးအကျက်တဲတွေနဲ့ရင်ဆိုင်ခဲ့ရတာကြောင့်အသင်းကနာမည်ကျော်ကစားသမားတွေကိုရောင်းချပြီးဖြည့်ရှင်းခဲ့ရပါတယ်။စပွန်ဆာအရှုံရှင်းပြဿနာတွေနဲ့ရင်ဆိုင်ခဲ့ရပြီး2015ခုနှစ်နောက်ပိုင်းမှာတော့အသင်းကိုပြန်လည်တည်ဆောက်နိုင်ခဲ့ပြီးဖြစ်ပါတယ်။ Lee United 2001ခုနှစ်တုန်းကလီယူနိုက်တက်အသင်းဟာချန်ပီယံလိဂ်စီမီဖိုင်နယ်တက်ရောက်နိုင်ခဲ့တဲ့အထိအောင်မြင်ခဲ့ပါတယ်။ဒါပေမဲ့ခုနှစ်နှစ်အကြာမှာတော့သူတို့အသင်းဟာအင်္ဂလန်ပရီးမီးယားလိဂ်ထက်နှစ်ဆင့်နှိပ်တဲ့လီဂ်ဝမ်အထိတန်းဆင်ခဲ့ရပါတယ်။ United အသင်းရင်ဆိုင်ခဲ့ရတဲ့ဘန်နာရေးအရှုပ်ရှင်းတွေဟာအင်္ဂလန်ဘောလုံးကလပ်တွေအတွက်ဘန်နာရေးအကျက်တဲကိုဘလို့ထိန်းသိမ့်တင်လဲဆိုတာမီးမောင်းထိုးပြနေတဲ့ဥပမာတစ်ခုလည်းဖြစ်ခဲ့ပါတယ်။ကလပ်အသင်းတော်တော်များများဟာ United အသင်းကြုံတွေ့ခဲ့ရတဲ့ပြဿနာတွေကိုနမူနာယူပြီးသူတို့အသင်းတွေရဲ့ဘန်နာရေးပြဿနာတွေကိုဖြေရှင်းခဲ့ကြပါတယ်။ဒါပေမဲ့လည်းကံမကောင်းစွာနဲ့ပရီးမီးယားလိဂ်ကလပ်အသင်းတစ်သင်းဖြစ်တဲ့ Portsmouth အသင်းဟာလည်း Leeds United အသင်းလိုပြဿနာမျိုးနဲ့ကြုံတွေ့ခဲ့ရပြီးအခုချိန်မှာတော့ Leeds 2အထိတန်းဆင်းသွားခဲ့ရပြီဖြစ်ပါတယ်။